ဘုကောစမှုစုံကျုပ်မှုမတော်ရင်များအတင်းကနေ NLD ပါတီကိုဝန်ရံထောက်ခံကြောင်းပြသတဲ့ကားကမ်ပိန်းတစ်ခုကိုအောက်တိုဘာလ29ရက်နေ့ယနေ့မနက်ကပြုလုပ်ခဲ့ကြပါတယ် NLD အောင်နိုင်ဝန်ရံထောက်ခံတဲ့ရင်နှန်းကြီးကဘုကောနဂဝင်းထိတ်ကနေစပြီးမစင်းတင်လန်းထိတ်မီပွိုင်းကနေညိုလျှော်လန်းအတိုင်းပြန်ထွက်ပြီးကလိမီပွိုင်းကနေသစင်ဖရာကြီးမြို့အထိတွားရောက်လှည့်လည်ခဲ့ကြတာဖြစ်ပါတယ် အဲဒီဘကုစက်မှုစုံမှာကျူပိုးရင်ပေါင်း652သိန်းရှိပြီးကားတွေအလုံးကြီးပါကလိုက်လံလှည့်လည်ခြင်းပင်ပေရင်ကြောပိတ်ဆို့မှုဆိုးတဲ့အတွက်ကြောင့်ကားအစီး1000နည်းပဲလှည့်လည်ခဲ့တာဖြစ်တယ်လို့ကားပေါ်မှာလည်းရင်မောင်းတဲ့ရင်နောက်လိုက်နှစ်ယောက်ကိုပဲလိုက်ပါလှည့်လည်စေခဲ့တယ်လို့စက်မှုစုံကျူပိုးမတော်ရင်များအသိအုတ်ကထာဥကြမင်းထုံးကပြောဆိုပါရတယ်။ပြောင်းဦးချန်ခိုင်ရဲ့ဖွေပြောရေးပါတီကလည်းအောက်တိုဘာလ29ရက်နေ့မနက်ကဘကုမြို့나 यी စင်ပန်းချံမှာလူရင်အားတရားလုံးနဲ့အုံလိုက်အလံလွှင့်ထူခဲ့ပါရယ်ခင်ဗျာ